ဒီချိန်မလုပ်နေကြရလဲ။ဩဆရာမလေးဆံမြန်းတဲ့အနွယ်တော်အတွက်စားစရာတွေလုပ်ပေးနေတယ်တမီးရဲ့။ဟမ်အမေကိုယ်တိုင်လုပ်နေတယ်။သူတို့ကဘာဖြစ်နေလို့လဲ။အနွယ်တော်လည်းဖြစ်တာတမီးသိတယ်မဟုတ်ဘူးလား။ဩဟုတ်သားပဲ။မုံမလေးကလည်းဖျားနေရဆိုတော့ကိုသားသမီးကြောင့်ပဲခေါင်းထဲမှာရှိတယ်။မင်းရတက်တာနေမှာမဟုတ်လားသမီးအဖျားတော့ကြာနေပါပြီဒါပေမဲ့ဘာဖြစ်မှန်းမသိဘူးအိတ်ပဲအိတ်နေဆေးရှင်ညောင်နေမှာပေါ့ကွယ်ဆောက်တော့ပို့လိုက်တော့မီးရတာအမေပြီးပြီးစိတ်ပူနေရပါအဖေလို့သူကတော့ตาရင်ထက်ဒဇင်းကိုပို့ပြီးအရေးပေးနေတာအခုလည်းကြည့်လေအမေကိုယ်တိုင်လောက်ပေးနေရတယ်လို့တမီးတမီးကသူ့အဖေကိုပြောတာပါကို့သားလေးဖျားနေရကြတော့သက်မှလာမကြည့်ဒဇင်းကလေးကိုကြတော့တမီးမဲမချောဆံမြန်းဒီအိမ်မှာအလုလာလုတယ်ဆိုမယ်ဧည့်သည်ပဲတမီးပြီးတော့ဘဘရဲ့ nest ဖြစ်တဲ့အတွက်အမေတို့ကတလေးတစားနဲ့ view site ပြဖို့တာဝန်ရှိတယ်။အခုဖြစ်သွားတဲ့ကိစ္စကလည်းတားကစပင်းစီးတင်ဖြစ်သွားတာဖြစ်တဲ့အတွက်သူ view site ပေးနေတာလေ။အဲ့ဒါဖြစ်တင်လားမဖြစ်တင်ဘူးလား။ပြီးတော့သမီးကဒီအိမ်ရဲ့အင်ရှင်လေ။အင်ရှင်ဆိုတာအဲ့ဝတ်ကြည့်ရမယ်။ဘာဖြစ်လို့ဧည့်သည်နဲ့လိုက်ပြီးပြိုင်နေတာလဲ။သမီးကိုယ့်ကိစ္စပဲကိုစိတ်ဝင်စားတင်တယ်။မိဘကိုပြောချင်တာလား။